ပကန်းစာပေလိုက်ကနေထုတ်ဝေတဲ့88မျိုးဆက်ចောင်းသားများတရင်းစာရှင်းလင်းပွဲစာအုပ်ရောင်းချပွဲကိုဒီကနေ့ဖေဖော်ဝါရီလ21ရက်နေ့မွန်းလွဲ2နာရီကရန်ကုန်မြို့ရန်ကင်းစင်တာမှာပြုလုပ်ခဲ့ပါတယ်အဲဒီစာအုပ်က88မျိုးဆက်ចောင်းသားတွေရဲ့ပထမဆုံးကြိမ်သတင်းစာရှင်းလင်းပွဲဖြစ်တဲ့ဇန်နဝါရီလ21ရက်နေ့ကပြုလုပ်ခဲ့တဲ့ပွဲအတွင်းပြောကြားခဲ့တဲ့မိန့်ခွန်းတွေကိုကောက်နှုတ်ထားတာဖြစ်ပါတယ်။ကိုမင်းကိုနိုင်ကိုမင်းစရာကိုချင်းမီကိုအန့်ဖွဲ့ကျော်နဲ့ကိုမျိုးအောင်နိုင်စတဲ့88မျိုးဆက်ចောင်းသားကောင်းဆောင်တွေကိုတိုင်းစာအုပ်ဝယ်ယူတဲ့သူတွေကိုအမှတ်တရလက်မှတ်ရေးထိုးပေးခဲ့ကြပါတယ်အဲဒီစာအုပ်ရောင်းချပွဲကိုနိုင်ငံရေးလှုပ်ဖော်ကိန်းဘက်တွေသတင်းတောက်တွေနဲ့စာအုပ်ဝယ်ယူမဲ့ပရိသတ်တွေလာရောက်အားပေးခဲ့ကြပါတယ်2012ခုနှစ်ဇန်နဝါရီလ13ရက်နေ့မှာစတုတ္ထအကြိမ်မြောက်လူငင်းချန်တာခွင့်နဲ့အချင်းတော်တီတီကနေပြန်လည်လွတ်မြောက်လာခဲ့ကြတဲ့88မျိုးဆက်ចောင်းသားကောင်းဆောင်တွေဟာပထမဆုံးကြိမ်ဖြစ်ဇန်နဝါရီလ21ရက်နေ့ကတော်ဝင်စင်တာမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။တို့ဟာဒီသတင်းစာရှင်းလင်းပွဲကိုကိုယ်စွမ်းနဲ့တာရှင်းရပြည့်စင်ဆောင်ရတဲ့အတွက်ရုပ်ရည်လာလေးရှိတဲ့ဆိုရှင်နဲ့ပုံပြေကိုကျွန်တော်ပြုလုပ်တော့စိတ်ကပ်ပြီးတော့ဒီကဲသတို့ရည်ရည်လွတ်လာတဲ့ပေါ်မှာတင်းမောစိတ်ဘူလာရုံတွေနေစိတ်ကားကြီးတွေမှာတန်းတော်ကြီးပေါက်ကြတော့လူတွေတလက်ဟောဦးတိုက်နေနေပြေးပြီးလို့ဆိုကြတာအဲ့ဒါတဖို့တကြမဟုတ်ပါဘူးဘယ်လိုလူသားတွေလဲဆိုတာပြည်သူလူထုသိပါတယ်ဒရင်စာရှင်းလင်းပွဲအတွင်းကြန့်ရှိနေသေးတဲ့နိုင်ငံရေးကျင်းသားတွေကိုပြန်လှုပ်ပေးဖို့တိုင်းရင်းသားဒေသတွေမှာဖြစ်ပွားနေတဲ့ပဋိပက္ခတွေကိုခြုံငိမ့်အောင်လှုံ့ဆော်ဖို့စတာတွေကိုပြောဆိုခဲ့ပြီးအခုစာအုပ်ကတော့အဲ့ဒီသဘောထားချက်လက်တွေကိုပြန်လည်စုစည်းထုတ်ဝေပြီးစာအုပ်အဖြစ်ရောင်းချတာပဲဖြစ်ပါရဲ့ရှင်။အဲ့တော့အခုချိန်မှာဆိုတော့ကိုမင်းကပြောသွားလို့ပါပဲ။နိုင်ငံရေးကဖက်စီချင်းချင်းသားတွေတော့မရှိဘူးလို့ရင်းပယ်နေခြင်းဟာအရှိတရားကိုလက်ဝဲပြုပြီးရင်းနဲ့ရင်းချင်းသားတွေဖြစ်ပါလေလို့ကျွန်တော်ပြောချင်ပါတယ်